မင်္ဂလာပါရှင်အလဲပဲရုပ်သံရဲ့ဇန်နဝါရီလ TND ညဝိုင်းလေးစီစဉ်တိုင်းထုတ်လွှင့်မှုစတင်ပါတော့မယ်ဒီကနေ့သတင်းတွေကတော့နိုင်ငံတော်ရဲ့အတိုင်းအမြံပုံကိုယ်နဲ့ UWSB ဝါအဖွဲ့ဥက္ကဋ္ဌဥပောက်ယူချန်းတို့နေ့တကူသံဝန်လာရီအပြန်လှန်ပေးပို့ခဲ့တယ်ဆိုတဲ့သတင်းစားလေတွေပြင်ဆင်နေချိန်မှာမိုးရွာသုံးမှုတွေကြောင့်ပျက်စီးဆုံးရှုံးမှုတွေရှိနေပြီးစားထုတ်လုပ်ချိန်နောက်ကျနိုင်တယ်ဆိုတဲ့သတင်းသောရဲ့အတွင်အမြန်လမ်းမကြီးမှာတပ်မမိုင်နှုံးထက်ပုံမှန်မောင်းနေတဲ့မော်တော်ယာဉ်အစီးရေ129စီးကိုအေးအေးယူနိုင်ခဲ့ရဆိုတဲ့သတင်းမြောက်ကိုရီးယားကောင်းဆောင်ကင်ဂျုံအဲရဲ့နှစ်သက်မိန်ကွန်းမှာအမေရိကန်ကိုသတိပေးချက်တွေပါဝင်ခဲ့ရဆိုတဲ့သတင်းတူကွေမှာနှစ်သက်ကိုကြိုးစုံနေတဲ့လူအုပ်ကိုကားတစီးကဝင်တိုက်ခဲ့ရလူ9ဦးဒဏ်ရာရှိရဆိုတဲ့သတင်းမန်ချက်စတာမြို့ရှိယထာဘူရာတခုမှဓာထိုးတိုက်ခိုက်မှုတွေဖြစ်ပွားခဲ့ရလူ3ဦးဒဏ်ရာရှိရဆိုတဲ့သတင်းဆိုရှယ်လက်ထမှာတိုက်စစ်ကိုပုံမှန်ဦးစားပေးခြင်းအတွက်အသင်းသားအားလုံးကြည်နံ့နေပြီးမိမိတို့ကစားခြင်းနဲ့ပုံစံဖြစ်တယ်လို့ပေါ်ပါပြောကြတယ်ဆိုတဲ့သတင်းဂျပန်လူငယ်နာဆူကာဝါကိုစက္ကန့်140အတွင်းအနိုင်ယူပြီးစုကြေးဒေါ်လာ9တန်ကိုမေဝေသာသိမ်းပိုင်နိုင်ခဲ့တယ်ဆိုတဲ့သတင်းစားရှိတဲ့သတင်းတွေကိုတင်ဆက်ပေးတော့မှာဖြစ်ပါတယ်ဥဆုံးရင်ပေါ်နေတဲ့နိုင်ငံတော်ရဲ့အတိုင်းအမြံပုံကိုယ်နဲ့ UWSB ဝါအဖွဲ့ဥက္ကဋ္ဌဥပောက်ယူချန်းတို့နှစ်သက်ကိုသုံးဝန်လာရဲအပြန်လန်ပေးပို့ခဲ့ရဆွဲတဲ့ရင်ကိုတင်ဆက်ပြပါမယ်။နိုင်ငံတော်ရဲ့အတိုင်းအမြံပုံကိုယ်ဒေါက်ဆန်းစုကြည်နဲ့ NCA လက်မှတ်ရေးထိုးမှုမရှိသေးတဲ့ UWSB UWSA ဝါအဖွဲ့ဥက္ကဋ္ဌဥပောက်ယူချန်းတို့ဟာနှစ်သက်ကိုသုံးဝန်လာရဲကိုအပြန်လန်ပေးပို့ခဲ့ကြတယ်လို့ UWSB UWSA နာရှုဆက်ဆံရေးဒုတိယတာဝန်ခံဦးညီရန်ထံမှသိရပါတယ်။နိုင်ငံတော်ရဲ့အတိုင်းအမြံပုံကိုပေးပို့ရတဲ့သဝင်လာမှာ Seasons Greeting and the Best Wish for the New Year ဆိုပြီးအင်္ဂလိပ်လိုရေးသားထားပြီးသဝင်လာကိုတော့ UWSB ဥက္ကဋ္ဌဦးပေါ့ယူချန်းပြင်ဒုတိယဥက္ကဋ္ဌဦးလျောက်မီလီယံနဲ့ဦးဝေလျှောက်စံဒုစစ်ဌာနပတိချုပ်ဦးကျောက်ကျုံတန်းပြင်ပဆက်ဆံရေးဌာနကြီးမှူးဦးကျောက်ကောင်းနဲ့ဗန္ဓာရေးဌာနကြီးမှူးဦးပေါ့ယူလျံတို့ထံကိုလည်းဖြန့်ဝေပေးပို့ခဲ့လို့သိရပါတယ်UWSB ဝါအဖွဲ့ဥက္ကဋ္ဌဦးပေါက်ယူချမ်းမှာနိုင်ငံတော်ရဲ့တိုင်းမီကန်ပုတ်ကိုဒေါက်ဆန်းစုကြည်ကိုပေးပို့တဲ့သဝင်လာမှာတော့နှစ်သက်မှာမိမိဟာဝါပြည်နယ်တိုင်းရင်းသားပြည်သူများကိုစားဒေါက်ဆန်းစုကြည်မှဦးဆောင်တဲ့မျိုးသားပြန်တဲ့တင့်မြတ်ရေးနဲ့ငြိမ်းချမ်းရေးဗဟိုဌာနရဲ့လုပ်ငန်းတွေအစဉ်ပြေချောမှုတိုးတက်စွာရှေ့ဆက်လက်ဆောင်ရွက်နိုင်ပြီးနှစ်သက်မှာမင်္ဂလာရှိစွာပျော်ရွှင်ချမ်းမြေ့ပါစေတောင်းစုမှုကောင်းတောင်းအပ်ပါတယ်လို့ရေးသားထားပါတယ်။အခုလိုနှစ်ဖက်ခေါင်းဆောင်တွေနှစ်သက်သဝင်လာတွေပေးပို့ခဲ့တဲ့အပေါ်UWSB UWSA လာရှိုးဆက်စည်ဒုတိယတာဝန်ခံဦးညီရန်ကသူ့ရဲ့အမြင်ကိုခုလိုပဲပြောပါလေ။အဲအလုပ်တွေပြရမလဲ။နော်။အပြန်အလှန်လူကြီးတွေတမျိုးဟိုအလုပ်ဆက်ဆက်ဒုဝင်လာပြေဖို့တယ်ဆိုတာဒါကောင်းတဲ့ကောင်းတဲ့ဒီ2019ရဲ့ကောင်းတဲ့ဒီအစားပြုချက်တကူဒီရုံချိမှုအာဘုမေဘုံမွေးမှာဒီဆောက်ကြတယ်။ဒါအပြည့်တော့ဆောင်တယ်လို့ကျွန်တော်ကတော့ရှင်းနေပါတယ်နော်။ဘာလို့ဒီလဲဆိုရင်တော့ဗမာနှုတ်ခွန်းဆက်တော်တော့ကြီးချအပြစ်ရေပူရအဖြစ်ပြနေပါတယ်။အလုံးအလဲဒီအမြင့်ရတဲ့နေဒီမြေရတဲ့အလုံးအလိုလာနေတော့ဗျလေဟုတ်လား။နိုင်ငံတော်ရဲ့တိုင်းပြည်ကပုဂ္ဂိုလ်တောင်းဆန်းစုကြည်ဟာ UWSB UWSA ခေါင်းဆောင်နဲ့မြောက်ပိုင်းတိုင်းရင်းသားလက်နက်ကိုင်အဖွဲ့ခုနှစ်ဖွဲ့ကိုပြီးခဲ့တဲ့နှစ်ဇူလိုင်လအတွင်းကကျင်းပခဲ့တဲ့21ရာစုပင်လုံတတိယအကြိမ်စည်းဝေးကာလအတွင်းကလည်းနေပြည်တော်မှာတွဲဆုံဆွေးနွေးမှုပြုလုပ်ခဲ့ပါသေးတယ်။နိုင်ငံတော်ရဲ့တိုင်းပြည်ကပုဂ္ဂိုလ်တောင်းဆန်းစုကြည်ဟာနှစ်သက်ကိုတဝန်လာကိုခြားတိုင်းရင်းသားလက်နက်ကိုင်အဖွဲ့ကြီးနဲ့နိုင်ငံရေးပါတီကိုယ်စားလှယ်ထံကိုလည်းပေးပို့ခဲ့လို့သိရပါပါတယ်။နောက်ထပ်သတင်းပုံအနေနဲ့စားလေရင်ပြင်ဆင်နေချိန်မှာမိုးရွာသွန်းမှုတွေကြောင့်ပျက်စီးဆုံးရှုံးမှုတွေရှိနေပြီးစားထုတ်လုပ်ချိန်နောက်ကျနိုင်တဲ့ဆွဲသတင်းကိုတင်ဆက်ပြပါမယ်။စားလေရင်ပြင်ဆင်နေတဲ့အချိန်မှာမိုးရွာသွန်းမှုတွေကြောင့်စားဝင်းပြင်ဆင်မှုတွေအကြိမ်ကြိမ်ထပ်မံလှုပ်ဆောင်ခဲ့ရပြီးကုန်ကြမှုဈေးတွေမြင့်တက်တကစားကြံထုတ်လုပ်ချိန်တွေနောက်ကျနိုင်တယ်လို့အေရီတိုင်းဒေသကြီးအတွင်းရှိစားတောင်သူတွေထံကနေသိရပါတယ်။ဒီဇင်ဘာလအတွင်းအကြိမ်ကြိမ်မိုးရွာသွန်းခဲ့မှုများကြောင့်စားလက်များမြပြင်ပြုတ်ပြင်းခြင်းနဲ့စားရည်တိုးလောင်ခြင်းများမှာပျက်စီးခဲ့ရတာကြောင့်အကြိမ်ကြိမ်ထပ်မံလှုပ်ဆောင်ခဲ့ရပြီးသွေးအားစုဈေးများမြင့်တက်ခဲ့ကြောင်းလက်ရှိအချိန်မှာစားကြံတစ်ပိတ်သာလျှင်200ကျပ်ခန့်ဈေးနှုန်းမြင့်တက်နေပေမယ့်စားကြံများထွက်ပေါ်မဲ့အချိန်မှာနောက်ကျနိုင်တာကြောင့်စားကြံဈေးနှုန်းများကျဆင်းလာမှာကိုစိုးရိမ်ရလျက်ရှိကြောင်းအထွေထွေဈေးနှုန်းများမြင့်တက်လာခြင်းကြောင့်လုံသားငှားရင်းကများပါမြင့်တက်လာခဲ့ပြီးယခုနှစ်စားရသည်မှာရာသီဥတုများဖောက်ပြန်မှာကသွေးအားစုတံမှုများဆုံးရှုံးမှုကိုစားတောင်သူများမှစိုးရိမ်နေရတယ်လို့သိရပါတယ်။ဟုတ်ကဲ့။ဒီကတော့အခုချိန်ကတော့ကိုယ်ရင်းပြင်ဆင်တဲ့အချိန်ပေါ့နော်။ပြင်ဆင်တဲ့အချိန်မှာမိုးကလည်းမြေကပြင်မိုးလေးနှစ်ခါတော့ကြော်လိုက်တော့အဲပြင်ဆင်တော့နောက်ကျသွားတော့အဲနေတာနောက်ကျပြီးတော့ဘာထုတ်ဝင်နိုင်မှုကလည်းတအားနောက်ဆုံးသွားတော့။ ARD ဒေသကြီးအတွင်းမကြီးပင်စားတိုင်းနဲ့တင်ငန်းကုန်းစားတိုင်းနဲ့တက်ကယ်တောင်စားတိုင်းနဲ့
Mekhe Sadai ne, Sinjiya Sadai ne, Piensalu Sadai ne, Shui Tengenji Sadai ne, Sajin Sadai ne, Chau Danli Sadai ne ne, Dilu Sadai ne, Naomi Sadai ne huye, Sadai ne Sadaku Shibi, Nage Monai Bijay Ma, Sadinga, Tuyansu Gongja Senya Ashong Womuja, Sadangdu Uye Nyaswa Yocha Lage Lutia Bare. ဆလတ်တင်ဆက်ပြီးမှာကတော့တုံးရဲ့အတွင်းအမြန်လမ်းမကြီးမှာတမမိုင်းနှုံးထက်ပုံမှန်မောင်းနေတဲ့မော်တော်ယာဉ်အစီးရေတရာ29ခုအရေးယူနိုင်ခဲ့တယ်ဆိုတဲ့ကိုတင်ဆက်ပြပါမယ်။2018ခုနှစ်ဒီဇင်ဘာလ29ရက်နေ့အထိတုံးရဲ့အတွင်းရန်ကုန်မန္တလေးအမြန်လမ်းမကြီးမှာတမမိုင်းနှုံးထက်ပုံမှန်မောင်းနေတဲ့မော်တော်ယာဉ်အစီးရေတရာ29ခုအရေးယူနိုင်ခဲ့တယ်လို့ရေးဝင်ကြီးဌာနရဲ့သတင်းထုတ်
ဒီဇင်ဘာလ28ရက်နေ့ညနေ9နာရီအချိန်အတွင်းရန်ကုန်မန္တလေးအမြင်လမ်းမကြီးတရှားမှာတမမိုင်နောင်ထက်ပုံမောင်းနေတဲ့မော်တော်ယာဉ်တွေကိုစစ်ဆေးအရေးယူခဲ့ရမှာနေပြီးတော့တိုးဂိတ်မှာမော်တော်ယာဉ်7စီးလဲကူအမှတ်3လမ်းဆောင်တိုးဂိတ်မှာမော်တော်ယာဉ်4စီးတဒက်ဦးမြို့နယ်စကိုင်းအင်းတိုးဂိတ်မှာမော်တော်ယာဉ်3စီးမေတီလာမြို့နယ်တီကုံတိုးဂိတ်မှာမော်တော်ယာဉ်6စီးဖြူတိုးဂိတ်မှာမော်တော်ယာဉ်4စီးဖမ်းဆီးအရေးယူခဲ့တယ်လို့ပြည်ထောင်ဝင်ကြီးဌာနကသတင်းထုတ်ပြန်ထားပါတယ်။လားတူပဲဒီဇင်ဘာလ28ရက်နေ့ညနေ6နာရီကနေဒီဇင်ဘာလ29ရက်နေ့ညနေ9နာရီအချိန်အတွင်းမှာလည်းအမြလမ်းမကြီးတလျှောက်တမတ်မိုင်နှုံထက်ပုံမောင်းနေတဲ့ရင်တွေကိုတက်ဆိုင်ရာတိုးဂိတ်အသီးသီးကစစ်ဆေးအရေးယူခဲ့ရမှာတော့58စီးအထိရှိခဲ့တယ်လို့သိရပါတယ်။ဒီဇင်ဘာလ29ရက်နေ့ညနေ6နာရီကနေဒီဇင်ဘာလ30ရက်နေ့ညနေ9နာရီအချိန်အထိအရေးယူမှုမှာတော့ရင်အစည်းရေစုစုပေါင်း44စီးအထိရှိခဲ့တာဖြစ်တယ်လို့သိရပါတယ်။ဆလဘီနိုင်ငံကသတင်းတွေကိုတင်ဆက်ပြပါမယ်။ရောက်ကိုရီးယားခေါင်းဆောင်ကင်ဂျုံအဲရဲ့နှစ်သက်ကူမိန်ကွန်းမှာအမေရိကန်ကိုသတိပေးချက်တွေပါဝင်ခဲ့တဲ့ဆွေးနွေးတဲ့ကိုတင်ဆက်ပြပါမယ်။ရောက်ကိုရီးယားခေါင်းဆောင်ကင်ဂျုံအန်ကကိုရီးယားကျွန်းဆွယ်နျူကလ িয়ার ကင်းစင်ရေးကိုအပြေးဝအကောင့်ထဲပေါ်မဲ့သူ့ရဲ့ဆုံးဖြတ်ချက်ကိုဇန်နဝါရီလ1ရက်နေ့မှာထပ်လောင်းအတည်ပြုလိုက်တယ်လို့သိရပါဗျ။ဒါပေမဲ့အမေရိကန်ဘက်ကတစ်ဖက်သက်ဖိအားပေးမှုတွေဆက်လုပ်နေဦးမယ်ဆိုရင်မြောက်ကိုရီးယားကလည်းနောက်လမ်းကြောင်းတစ်ခုကိုရွေးရလိမ့်မယ်လို့ကင်ကဇန်နဝါရီလ1ရက်နေ့က၎င်းရဲ့နှစ်သက်မိန့်ခွန်းမှာထည့်ပြီးတော့သတိပေးခဲ့ပါတယ်။ကင်ကနျူကလ িয়ার ဆွေးနွေးပွဲအတွက်အမေရိကန်သမ္မတဒေါ်နယ်ထရန့်နဲ့အချိန်မီတွေ့ဖို့ဆန္ဒရှိကြောင်းဒါပေမဲ့အမေရိကန်ကပေးထားတဲ့ဂရုကိုမတည်ဘဲဒဏ်ခတ်ပိတ်ဆို့မှုတွေနဲ့မြောက်ကိုရီးယားကိုဆက်ပြီးဖိအားပေးနေမယ်ဆိုရင်မြောက်ကိုရီးယားဘက်ကလည်းနိုင်ငံရဲ့အချုပ်အခြာအာဏာကိုကာကွယ်ဖို့လမ်းကြောင်းပြောင်းရှောက်ဖို့ကလွယ်လို့တခြားရွေးချယ်စရာမရှိကြောင်းမေဂွန်းထဲမှာပြောခဲ့ပါတယ်။ဒါပြင်ကင်ကမေဂွန်းထဲမှာအမေရိကန်နဲ့ပူးတဲ့စည်ရေးလေ့ကျင့်မှုတွေပြပစစ်လက်နက်ဖြန့်ကျက်တာတွေအပီးတိုင်ရပ်တန့်ဖို့လည်းတောင်ကိုရီးယားနိုင်ငံကိုတောင်းဆိုထားတာပါဝင်ပါတယ်။နိုင်ငံရဲ့ပြည်တွင်းပြပရေးရာမူဝါဒတွေနဲ့ရည်ရွယ်ချက်ပန်းနိုင်တွေကိုကြေညာလေးရှိတဲ့ကင်ဂျုံအန်ရဲ့နှစ်သက်မေဂွန်းပြောကြမှုဟာမြောက်ကိုရီးယားနိုင်ငံရဲ့ပြက်ကလေးမှာအဓိကကျတဲ့အခါသမယတစ်ခုဖြစ်ပြီးဒီနေ့အတွက်မိနစ်30ကြာမေဂွန်းမှာကင်ကစီးပွားရေးကဏ္ဍကိုအသားပေးပြီးမိနစ်20ကျော်လောက်ပြောသွားခဲ့တယ်လို့သိရပါတယ်။နောက်ထပ်သတင်းပေါ်အနေနဲ့တိုကျိုမှာနှစ်သက်ကိုကြိုးစုံနေတဲ့လူအုပ်ကိုကားတစ်စီးကဝင်တိုက်ခဲ့ရာလူ၉ဦးဒဏ်ရာရှိရဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။ဂျပန်နိုင်ငံတိုကျိုမြို့ရဲ့နမဲကျော်လမ်းမကြီးတစ်ခုမှာအမျိုးသားတအူးကသူ့ရဲ့ကားနဲ့လူအုပ်ကိုတမင်တကာဝင်တိုက်ခဲ့တာကြောင့်လူ၉ဦးဒဏ်ရာရှိခဲ့ပါတယ်။တိုကျိုမြို့ရဲ့ fashion ရပ်ကွက်လို့ဆိုကြတဲ့ Harajuku ရှိ Takishita လမ်းမမှာဇန်နဝါရီလ1ရက်မနက်စောပိုင်းကအခင်းဖြစ်ပွားခဲ့ခြင်းဖြစ်ပြီးအသက်22နှစ်အရွယ် Kazuhiro Kusakabe ဆိုသူကလူသေးစီလိုတဲ့အီရဲချန်နဲ့လူအုပ်ကိုသူ့ရဲ့ကားနဲ့ဝင်တိုက်ခဲ့တာလို့သိရပါဗျ။နိုင်ငံပိုင် NHK ရုပ်သံကြေညာချက်မှာတော့ပြစ်မှုကျူးလွန်သူကတေတံအတွက်လက်စားချေလိုက်တာလို့ရဲတပ်ဖွဲ့ကိုပြောခဲ့ပြီးအသေးစိတ်တော့မပြောခဲ့ဘူးလို့ဆိုပါရယ်။လမ်းပေါ်မှာ New Year ဆင်နွှဲသူတွေနဲ့ပြစ်ချက်နေတာဖြစ်ပြီးအခင်းဖြစ်ပြီးနောက်ရဲတွေကလမ်းအဝင်ထွက်ကိုချက်ချင်းပဲပိတ်ဆို့လိုက်ပါရယ်။ကုဆာကာဘီဟာအခင်းဖြစ်နေရာကနေထွက်ပြေးသွားခဲ့ပြီးရဲတွေကနောက်နာယီဝက်ခန့်အကြာမှာသူ့ကိုအနီးနားကပန်းချံတစ်ခုမှပြန်ဖမ်းမိခဲ့ပါရယ်။ဒဏ်ရာရသူတွေကကောလိပ်ကျောင်းသားတဦးကတော့ဒဏ်ရာပြင်းထန်တဲ့အတွက်ခွဲစိတ်လိုက်ရတယ်လို့ရဲတွေကပြောပါရယ်။အခင်းဖြစ်ချိန်လမ်းပေါ်မှာနှစ်သက်ကြိုးဆိုသူတွေနဲ့ပြင်းထန်နေတာကြောင့်ရင်အသွားလာပိတ်ထားပြီးကုဆာကာဘီကလမ်းပေါ်မှာလူ၈ဦးကိုဝင်တိုက်ကနောက်တဦးကိုတော့ကားထဲကဆင်းပြီးကိုယ်ထိလက်ရောက်တိုက်ခိုက်ခဲ့တာလို့သိရပါရယ်။တာကီရှိတာလမ်းမဟာဖက်ရှင်စတိုးတွေကဖေးနဲ့စားတောက်ဆိုင်တွေစီတန်းရှိရာဈေးဝယ်အရက်ဖြစ်ပြီးနေ့စဉ်တိုးရစ်ဧည့်သည်တွေသွားရောက်လည်ပတ်နေကြတဲ့နေရာဖြစ်ပါတယ်။ဆက်လက်တင်ဆက်ပေးမှာကတော့မန်ချက်စတာမြို့ရှိယထာဂူရာတခုမှာဓာတ်ထိုးတိုက်ခိုက်မှုဖြစ်ပွားခဲ့ရာလူသုံးဦးဒဏ်ရာရှိရဲဆိုတဲ့ကိုတင်ဆက်ပေးပါမယ်။အင်္ဂလန်နိုင်ငံမန်ချက်စတာမြို့မှာရှိတဲ့ယထာဘူရာတခုမှာဒဇမလ31ရက်နေ့ညပိုင်းကဓာတ်ထိုးတိုက်ခိုက်မှုဖြစ်ပွားခဲ့ပြီးရဲရာရှိတအူးအပါအဝင်လူသုံးဦးထဏ်ရရှိခဲ့ပါတယ်။
Manchester Victoria Buddha Yoma, Dida Sanojay, Nyashinai, Minit Nazi, Winjinga, Akin Pipa, Gajin Pibi, Pisingo, Peter Jampa Mut, Taipa Yi, Yetapuega, Songs and Sissini Vare, Taikamu, a dream, Mudamitu Umyanane, Wambayma, Tatanya Yashi Gabi, Amyota Tauga, Wampai Tanya Yakega, Yewina Tau, Pacoma, Tanya Yakevare, Akin Pit Niyama, Shini Gere, at that Thongs and Shini Yem Yemi to Ugaro, Pimu, Jolo do Mudaha, Taikamu Malokine, Taikamu Lonizi, a dream. အလာရှင်မြတ်လို့အော်လိုက်တာကိုကြားလိုက်တယ်လို့ဆိုပါတယ်တိုက်ခိုက်သူကိုတော့ဖန်စီရမိလိုက်ပြီးနောက်ပိုင်းဘူရာယုံကိုပိတ်လိုက်တယ်လို့သိရပါတယ်ဒါထို့တိုက်ခတ်မှုဖြစ်ပွားခဲ့ပေမဲ့လည်းငကိုစီစဉ်ထားတဲ့အတိုင်းမန်ချက်စတာမြို့ရဲ့အက်ဘရတ်ရှင်ပြမှာနှစ်သက်ကိုမီးရှို့မီးပန်းတွေနဲ့ပြစ်ပေါက်ကြိုးစိုးခဲ့ပါတယ်ဒါပေမဲ့မြို့ရဲ့လုံခြုံရေးကိုတိုးမြင့်ချထားခဲ့တယ်လို့လည
ဒီစင်မလာအတွင်အချိန်ချင်းမှုရသုံးခဲ့မှုများကြောင့်စားလက်များမြပြင်ပြုတ်ပြင်ရေးဆွဲထုတ်ခဲ့ကြတယ်။ဒီစင်မလာအတွင်အချိန်ချင်းမှုရသုံးခဲ့မှုများကြောင့်စားလက်များမြပြင်ပြုတ်ပြင်ရေးဆွဲထုတ်ခဲ့ကြတယ်။ဒီစင်မလာအတွင်အချိန်ချင်းမှုရသုံးခဲ့မှုများကြောင့်စားလက်များမြပြင်ပြုတ်ပြင်ရေးဆွဲထုတ်ခဲ့ကြတယ်။ဒီစင်မလာအတွင်အချိန်ချင်းမှုရသုံးခဲ့မှုများကြောင့်စားလက်များမြပြင်ပြုတ်ပြင်ရေးဆွ
ို့အသင်းဟာတိုက်စစ်ကိုပုံမှုဦးစားပေးကစားလာခဲ့ခြင်းအတွက်အသင်းသားအလုံးကျေနပ်နေပြီးမိမိတို့ကစားခြင်းနဲ့ပုံစံဖြစ်တယ်လို့ပြောပါရယ်ပေါ်ပါဟာအခုနဲ့ရာသီတခြားလုံးခြေစွမ်းပြကစားနိုင်ခြင်းမရှိပေမဲ့လေဆိုရှာအသင်းကိုတာဝန်ယူခဲ့ပြီးနောက်ကစားခဲ့တဲ့ပွဲစဉ်၃ပွဲမှာဂိုးဖန်တီးမှု၃ချိန်နဲ့သွင်းဂိုး၄ဂိုးသွင်းယူကခြေစွမ်းပြကစားနေသူလည်းဖြစ်ပါတယ်။မော်ရီညိုလက်ထက်မှာခြေစွမ်းမပြနိုင်ခဲ့ပေမဲ့လေအခုအချိန်မှာခြေစွမ်းပြနိုင်ခဲ့ခြင်းနဲ့ပတ်သက်ပြီးပေါ်ပါကဒါကကျွန်တော်တို့ကစားခြင်းနဲ့ပုံစံမှာကျွန်တော်တို့တိုက်စစ်ကိုပိုကစားခွင့်ရတယ်အခွင့်အရေးဖန်တီးမှုတွေပိုလုပ်ခွင့်ရတယ်ရှေ့ကိုပိုတက်ကစားခွင့်ရတယ်ကျွန်တော်တို့ကတိုက်စစ်ကိုကစားချင်တယ်လို့ဒီပြကလည်းတိုက်စစ်ကိုဦးစားပေးဖို့ပဲဆန္ဒရှိတယ်။ဒါကြောင့်ကွင်းထဲမှာကျွန်တော်တို့ရဲ့စွန်းဆောင်ရည်ကတိုးတက်လာခဲ့တာပါ။ကျွန်တော်တို့ဟာမန်ချက်စတာယူနိုက်တက်ကစားသမားတွေဖြစ်ပြီးဒီအသင်းဟာဇယားထိပ်ပိုင်းမှာရှိနေတဲ့တဲ့အသင်းဆိုတာသိပါရတယ်။အခုဆိုရင်ကစားသမားတွေအားလုံးရဲ့တုံ့ပြန်မှုကိုကြည့်ပါ။အားလုံးပျော်ရွှင်နေကြပါရစေ။နိုင်ပွဲအတွက်ဒီအချက်ကလိုအပ်ပါရစေ။ကျွန်တော်တို့ဘလုံးကစားရတာပျော်ဖို့လိုပါရစေ။ဒါမှတဦးနဲ့တဦးပို့မှုကူညီနိုင်မှာဖြစ်ပြီးရလတ်ကောင်းတွေကိုပိုင်ဆိုင်နိုင်မှာလို့ပြောဆိုခဲ့ပါရစေ။နောက်ဆုံးအနေနဲ့တင်ဆက်ပေးမှာကတော့ဂျပန်လူငယ်နာဆူကာဝါကိုစက္ကန့်140အတွင်းအနိုင်ယူပြီးစုချေးဒေါ်လာ6သန်းကိုမေဝေသာသိမ်းပိုက်နိုင်ခဲ့တဲ့ဆွေးနွေးပွဲကိုတင်ဆက်ပြောမယ်။နာမည်ကျော်အမေရိကန်လက်ဝေကစားသမားမေဝေသာဟာနှစ်တကူကာလအထူးသရုပ်ပြပွဲအဖြစ်ရှင်ပြိုင်ခဲ့တဲ့လက်ဝေပွဲမှာဂျပန်လူငယ်ကစ်ဘောက်ဆာသမားနာဆူကာဝါကိုစက္ကန့်140အတွင်းအနိုင်ယူခဲ့တယ်လို့သိရပါတယ်။အဆိုပါပွဲကိုဂျပန်နိုင်ငံမှာရှင်ပိုင်ခဲ့ခြင်းဖြစ်ပြီးတော့နာဆူကာဝါကကစ်ဘောက်ဆာသမားဖြစ်တော့လေ6ရက်အသုံးပြုခွင့်မရဘဲလက်ဝေနီးစနစ်ဖြစ်တာထိုးသက်ခဲ့ရကြောင်းသိရှိရပါတယ်။အသက်20သာရှိသေးတဲ့နာဆူကာဝါကအသက်40နှစ်ရှိပြီဖြစ်တဲ့မိဝေသားကိုဘလို့မှရှင်နိုင်စွမ်းမရှိခဲ့ပဲအချိန်တို့အတွင်းမှာပင်အရှုံးပေးခဲ့ရပါတယ်။မိဝေသားကလက်ဝေထိုးသက်ခြင်းမှအနားယူထားသူဖြစ်တော့လေ3ချီသာရှင်ပိုင်ထိုးသက်ရမယ့်ယခုပွဲကိုလက်ခံခဲ့ပြီးအလဲတကူအနားယူခဲ့ခြင်းလည်းဖြစ်ပါတယ်။မိဝေသားကနာဆူကာဝါကို3ချိန်မြောက်လေးကြအောင်ထိုးနှက်နိုင်ခဲ့ပြီးတဲ့နောက်နာဆူကာဝါရဲ့အကူလူများကအရှုံးပေးခဲ့ခြင်းဖြစ်ကြောင်းသိရှိရပါတယ်။မေဝေသားကယခုပွဲမှာအနိုင်ရရှိခဲ့တဲ့အတွက်စုချေးဒေါ်လာ6သန်းရရှိခဲ့ကြောင်းလည်းသိရှိရပါတယ်။ပွဲပြီးမှမေဝေသားကဒါဟာဖျော်ဖြေရေးပွဲပါဂျပန်ပြည်သက်တွေကိုဖျော်ဖြေရုံပါပဲကျွန်တော်လက်ဝေလောကကနေအနားယူထားဆဲပါပဲဟုပြောကြားခဲ့ပါတယ်။လေဗယုတ်တဲ့ညာဝိုင်းရင်းတွေကိုတင်ဆက်ပေးကြတာပါ။ကြည့်ရှုပေးခဲ့ကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။မင်္ဂလာရှိတဲ့နေ့လေးဖြစ်ကြပါစေရှင်။